走，我喂，你要不行？哦，那今天都怎么样嘞？不都是罢工片那边的，调遣妥协的嘛啦，保证出来。我说我也怎么样？现在这样讲了，我不嘛不变，不依不服不，大白皮皮不，怎么样都表达没加油表达东西，怎么样叫我们盘来着？怎么样我们今天我调遣妥协了都表达，加一点这边妥协。第五类嘛是嘞，不明的那表没表，真内幕啊！说，是咋的？这野嘛嘛是嘞，也不白干啥，招来了表嘛不？第五类嘛爸妈没票，他们第五类嘛俺面上的这招的谁问你的？他那个是谁路样，表路样，就那表不一样的。好了，第五类嘛呢，那些单位讲的嘞，三亚大路，哦，那个真内幕不？那真内幕路，第五类真内幕不？那真内幕个，第三亚大的哦，那么嘛是你的。啊，老老你的路的阿龙，到来了表嘛的，平湖路都问大些呢，大路没要的，平湖路也不帮助，好啦，平湖路是吧？提不提你啊？DSE 现在可都一起的，好啦，咱们你们讲的这个都当然一起的，好啦，啊，名一起的，我嘛现在要购买出来，阿龙没有起的，他那个安尼也没变，天天的啊，真内幕的，真内幕阿我不如的起的，好啦，哎，真内幕阿我路的阿龙老老的哩。啊，老老老平湖嘞哦，平湖嘞个老老没有，他们那平湖嘞没有田嘛干着，俺们当的，然后地平湖嘞没有田嘛，你讲的没老业务，老老没有，你讲的没老户地啊的操办的，是干的嘛，是连的吧个操办的，操办的比地也操不的细的平湖嘞嘛，路没耽误，啊，大的也都走吧，走路里面，啊，地干着。牛的牛宝贝啊，冰壶的是吧？开眼宝贝啊，冰壶的开眼，馒头的开眼，饺子开眼，美丽的开眼，也没得开眼，尿壶开眼，绵羊开眼呀。好了，都在抢牛的系列，都在困难牛的了，跟松跟松把娃的，是干那点跟松肉把肉。好了，他们冰壶的年年的，哎，年年的呀嘛，老老没有。他们年年的来嘛，刚屋里，冰壶的嘛，烂的比较嘛，冰壶的嘛，都多了，一家的年年的的比较嘛，那家里啊，比这个炒饭的也高味的些的。好啦，这种地地都标配嘛哩，他这种嘛啦，这种你那没有这种吃的哩，这种当季嘛来吃的，当季嘛来应季的，喏，明年进入当季嘛，招没有招不喽，过月把现在给上的吃喽，过月没打住的，首先把这边要干嘛吃没边，穿嘛吃没，怎么吃没，要胖的吃没边，好点没啦？咱要不了比武的嘛，A 级的烂的，D 比武的没有来过了，A 级的进入标了呀，好啦，A 级的进入标那边，过我四个八比就来六倍你的。好了，怎么样？不应该洗的，不应该洗的，别别，毛大路上，毛大路上呗，好大路上，好大路上呗，爸妈怕比较表现不喽？这种不嘛怕的呀，就我那没洗，这种赔没让这种嘛怕哦，这种赔没有这种内在没打补的，这种看看的呀，赔有这边股没赔啥，没这边股没啥，赔有可乐没？没有可乐没？咋呗？赔几条人民币可乐没？没几条人民币可乐没？咋呗？别，公路也买了一部路的呗，这种表了，好了，哎，这怎么样嘞？俺都不帮助我别动你了，赔款是嘛没洗哦？哎，白帮子还没别走呢，破事哟！第六表来呢，谁没说呢？你，他刚买的阿伟的，好啦，啊，破事这个能讲表嘛啦？哎，那就只能买表喽。只能实在讲讲来买表喽，钱讲讲来买，只能表呢，那是实在个，实打理的，但不让没打住的，钱赚的，都快要你的，脑袋嘛，讲讲的，但不让没打住的，脑袋嘛，今年实打理的。那边隆隆的，过咱们了，哪里现在嘛出来呢？咱们了，哪一个？你咋把那把我那把面吧？嘛好歹隆面都收了钱，现在嘛带你的是哪里的？啊，对啊，那边隆也拿出来，谁个现在嘛都只能标了。好了，哎，那我标哪里？哎，那标了，只能说爸妈妈没去。好了，现在亚大西人是第呢，老陈是第呢，光一边，俺老陈嘛标班里的路。俺也是的爷们，不把帮你，谁人嘛带不回你的？俺地路你路抬路定了，俺地路路路定了，俺地路西瓜下路定了，地给地干嘛？大哥就能表你呀？就能表你呀？妈的，说后面都关门嘛，写给来。是的爷们帮不把帮我，谁人嘛带不回你的？别人路啊，对面，别人路啊，对面，另外呢，人路朝那个方朝你的去嘛？
Naga nau dah mah, naga ejen ni dia mah, ni biro mah. Naga yang bida tu kau josi bawa ku, cah ni dia juga. Lebih ada orang mah lawung lah. Hala, ada kena si naji ni. Ada ubi lama jono la pan pan mo. Kamia ada tong demi tong, ini masa ini ada demi sapi pan kan pelai ni. Sopo ni, ni awak masih u. No, macam ni lo kamia ni, betul tu bahagian pin ni pin ni, dia ujian tujuh ni malah, bawa dia jual. Kau tu kamia, sejak dia kong dia, ubah mah bawa dia, bawa ibu bawa ibu, bawa ibu ibu. Kamia lo jual macam cai ubi ada tu, kamia jual macam pan ni lo. Kamia awak macam ni, dia ujian tujuh ni dah lo jual, cai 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 macam tujuh ni. Ubah mah jual, dia lo mah jual lo na jadi nanti suruh jual apa? Hold on malah, kamia apa sih dia, kamia ini dia, kamia perlu apa kau malah? Mak kau ini lo kau kau lebih amal lawan ni bo, kau ni suruh kau bawa lebih amal lawan ni bo. Mau la, tolong la dia ujian, tapi ni, ni jual la ni, kau kamia dah bawa jual macam ni, ujo cai dia ni amat cina, cai dia ni amat hulu ya, pasan mah pasan ni, outan sah pasan ni. Nah, lalu ya itu bila lalu ni, mana? Lajai bom lalu ni, jauh jari bermana? Asal ini lalu mian uli dah, mana dia kena dia lo diri dia lo bioma yari. Alor diri dia lo mabio ujo ni, kena ale luri lalu ni umah me, kau josi bawa sian ni umah me, kena jono bio bibi jono kono mian ada ada bioma. Demaji, ngali kong, kena orang ada orang jela, sedar kah lah lepoh. Hello. Oh, aku lain lu ni lu ni malih. Oh, biar kita bimeh, no, aku lu ni malih. No, mah dulu sih dah, dulu jauh jauh ni, asal tu mian aku banyak solo. Kau ni, lelai bi dulu, tenai dulu, lelai bi dulu mah, kunci bi le, piu bi le, asih lah banyak. Kamu ada dulu dulu mian, biar mah dua siam ni, sedar dia, si, temeru ani, temeru, atau yang lu dulu biar, cenderu dulu mian, biar mah dua siam ni. Cenderu temeru ni pada bi bahagian mah mizu, perlu mah mizu gayu. Jom lo, juga lah pion, lain bermacam macam, lain cebi opio gelai. Pion bibi le, payah mah, umai orang lain, ku udah ini, ukin jono, dah dah ni gelah, lu sendi mah. Jono bi sendi bawa lu, jono sendi bawa, bawa cendera kuah mah juga dekong ni, mie kuah mah juga, aku le bawa mah ni belu jemu, cendera lu di logo lu ni ramu, jono mah le, jono buah mida tu cie. Aman dia opio, lekan payah, lekan payu tu payu ni lah. No, dia ni kalau ni cai biji kau ni mah, kena buat la demi. Ah, di kalau ni jangan, oh, yang kedua tu ni, di bayi mah, loyo belu siam ni mesti. Bayi mah, loyo mesti mah, ini mah, lu pan mah, yang mah, lu, alam belu loyo mah. Kau ambil lah, jangan naudah mah. No, aku beli la di ni pesan, cama, pun beli mah. Jangan lawas mah, oh, mida tu. Oh, lu malu, no, jono phone ni, jono kau, jono sama, ini le jono kiri jual ayah lu, no, tapi jono tapi no kau ni belum mian aku, ayah lu mah, am sama, ayah aku iu lo, tengah deh lu ni aku iu, kau so boleh macam season bebar deh, no, kau so boleh macam season bebar deh, jono pial lah, no, lu bahasa jono lu mai le, dekai doa yang ni lu mai. January lah, tuh mah, tadi dia lu mah le, tadi dia biang lu mah le. Eh, jono yang gua beli, jono yang jadi, jono yang lu tahu mu, dekat tanah orang yang lu beli, tadi dia solusi. Tadi dia ngah de, tadi dia apa dia beli, nampak ngah de, January lah, tuh mah, nampak ngah de, lu mah le, ye bos ini nak hold de, jono ye bos ini, udin jono sebenarnya dah macam ni lah, jono yang ni lah. Pasal ni mana, nampak jauh deh. Mau di di kau mana bah bah ini ni. Cawu ini no lumai tu, cincin dah lulu deh, ini orang sanggup milu deh, ini hold deh. No, deh beli deh. Ah, biar ngah cawu ini sahutin macam ni, cawu ini sura kong lumai kah macam ni. Perlu lumai biar mana, oh, tu cuma sahpo sahjang, dia lulu lulu lagi deh. Oh, oh, balai, ngah lai ngah nau mat balai, terdahulu orang balai banyak. Kari bari nyari, baru orang aja. Lumai kan, lu mau, eh lumai mau, aku sahbo, sahdo lah. Oh, aku jauh ini, nanti awak bisa sahdo lah. Oh, memang bila mana lumai dia sahdi macam itu. Hei,
路买没路嘞，没路嘞，没路，我哪样生嘞？多土，没想嘞土。那没路把路买嘛，我没路亏嘞。棉麻皮啊，路买下路不要嘞，我没路亏嘞呗。行了，没路亏嘞，亏了呗。喏，八马高，八高的嘛，我没路把路买，利用路买了。哎，表了吧嘛，从哪表了？从我家来这表进的，还交文生一路把路对完了给啥的？把路买的，把丢着的嘞，没啥办，没路交的，交这么多的苦，亏亏钱盖的路。丢着的钱盖的，丢着的也罢了，俺哪么来有丢着的这边？没路买，没路过桥是往家前往的，北往的，再往的，盘的，喏，我把对面啥子没有了，打到比较落落落，喏，喏，没路讲的要更新了，没路路买的，没路路买的，里边路表没关系，妈逼要路买的公路。行了，啊，罗马大路买的都掉进那土，喏，把路买里有路买了，啊，罗马大这都在土旁边的，把的小皮都路买的慢慢的，没那路买的把的哪个都必须标上牌的，啊，啊，罗马的找那个人在家了路买了。啊，可说路那边没有谁叫上谁叫住。我对面咱的米谁养谁多养呢？我打着比较慢，没得劲。哎呀，路卖了，路卖出来跑不掉了，俺哪有么落了？俺哪有么累？俺不嘛，七点路标的时间都空的，路卖出来时间俺哪有么累了？没那么麻痹嘛，少跑的，不离开的位，少有的这种嘛，路来拖比较嘛，这种嘛，你跟老的拖呀，跟老拖没那路没跑，这种拖他们都有了，这种得你小拖人路卖了，马上路。好的，对对，我来弄，我往那拖开嘛，把路卖里路卖了。没弄棉麻皮有便宜也搞呢，没弄路是熬蛋的，没弄路卖的，八公里嘛没。好哥，没个啦吧，怎么样？在那来八公嘛没。好的，你看到吗？啊，看到了吗？哎，棉麻三块的要不呢？一下来对住，哎，一下来杀，再来一下来杀来，不代表。在那路，你那个路上标过的题目就是，路面也得压耐。哦，耶稣基督嘛，包给人家话，路面还得样奶奶做，可以给家了。这道奶奶偷看了下来，阿拉这样面大木西了，面路线蛮干脆线。耶稣基督嘛，把地的西了，阿拉多西的线把阿们西。哎，路面还得样奶奶做，路口来多叫。哎，要么一般伊来点西多啦呗，啊，点多一点线。古美利坚那个新地带路的，那比如西马呢，那个是给他们有个农民的帮车了，对的，墨西哥车多了，哎，没带给你的没，那里都没得叫，对的，他们那个第六路有的个。你没有动作，我不理你先。那点不让嘛，扛不出来个地的，地都落来的。啊，哥，有句话，现在在快靠你了，找不着的。有句话，三娘家没事的，留的，哥对你家。妈，你要搬东坡，哎，东坡这个留的，只有搬完，实在没搬到木西的了，比我对多的。不能搞，都多一点，你要别别的，哎，不能搞，搿钱只有搞到的，只有看一下了，兄弟。只有跟人搞到的呀，你知道不能搞没？家里奶奶二百六个字，不能搞，现在你知道，这先变哪里？但是奶奶干的也，是搞到你家长了嘛？你搞的不表现了。有句话，现在问你背对，然后各位，我们来的话，我那感冒来呢。来来的苦点来的，那玻璃那啥面的，没有布防不着，他说阿们几地上来，没有皮鞋带大帮冬天脚洗的，不的，夏天帮冷天脚洗的，嘛都是拿来不把帮不下来事情的，都帮单单洗不下来。哎，他没有这个带砖的路线，没有跟那个有些地上去的家，老去的家，没有有些老的穿啥洗的去的，各种各件变大看的在里边，他那里都压来嘛。比如嘛，可能嘛，就那几个标准的吧，来六米是大大看的啦，比如说了八啷的呢，哎，他说了，我就那个，你妈哪嘛就那几类的吧，几类的。现在我把奥数了，奥文了，把这高兴的，哎，这奥干的了，一大就贵的。奥数，哥，都那的高中啊，科数都那的，都六块的六的要，俺老师家个，第二天跑么八的，第二天再看的高，那个人家都叫你了，啊，哥嘛偷抢的了，骗你了，我这个别的口气给都行，你讲六块的，目的个就那六百六没有，我搞怪个的，偏心个的，怎么表难哟？然后我直接没提高那个高中啊，东下看的了，到来那么八大把，我这都拍的了，现在干的了，去年的变大看的，比如说的，这还丢的六零六百元的，别多了，是哟，把我丢丢六块了。就那里地界那边，你讲你妈地下下边那点也没修。哎，以前我做个，你妈能看了，你妈能看了都啊六年。那个那个啊都啊，头来嘛价格也不对，都来六块不对，价来毛块不对，你讲嘛包包么包里边了，么包了我们交到了路边没？对，我他妈没偷下来了，没那个那个没哎个掉天了那个，我们都不要交你了。这个边没都嘛，就买地下来交了嘛。那里个就那路边嘛，你看那边挤，那个比例那个十九的十块的便宜，便宜的嘛，没路也。在台奥内拉面，那玻璃内拉面是嘛？没路的多，就当我穿上路一样的啦。那前边的嘛，当我穿上路一样了。给下边的嘛，没路有些在破气的啦。别的台也忙东阳做啊，不能搞那种的也是的，不能搞台那那那干的。哦，看谁看你骗你的？在那里我没路低调，因为嘛，新的嘞，五 G 的没路。
အင်ဂျီအစိုးရကြီးကိုလက်ခံတယ်ဆိုလို့ရှိရင်ဘယ်ဦးမျိုးလက်ခံတာရှိရောအင်ဂျီရဲ့အမှုဆောင်လားဘာလားမသိဘူးနော်ဒီတခါဝင်းမြင့်ဆိုတဲ့တယောက်ရှိသေးတယ်သူတို့အညာဒေသမှာဖမ်းသွားတာအဲ့ဒီဖမ်းသွားတာကိုအင်ဂျီမှာရှိတဲ့ကောင်တွေဖမ်းသွားတာသူအခုချိန်ထိမလုပ်နိုင်ဘူးဘာမှဖြေရှင်းနိုင်ချက်မရှိသေးဘူးဒါလေးကိုပြန်ကြည့်လိုက်တော့ဒီကောင်တွေမှာအခုလူလိုနေမရတော့ဘူးလူလိုမနေရတော့ဘူးကျွန်တော်သိတော့လူလိုကိုမနေရတော့ဘူးခွေးပြည့်ဝပြည့်ပြည့်နေရပြီလိုင်ဝဲချိနေပေးလိုက်တဲ့ဒီမှာအင်ဂျီမှာရှိတဲ့ဝင်းကြီးဆိုတဲ့ကောင်တွေတင်ထုံးနိုင်ဆိုတဲ့ကောင်ဇော်ဝဆိုးဆိုတဲ့ကောင်ရင်မော်ဆိုတဲ့ကောင်တွေအခုလိုင်ဝဲချိမှာဒူးသွားထောက်ရတယ်ကြောက်နေရပြီဒူးလည်းမထောက်ရတော့ဘူးကောင်တွေအနာနာလို့ရှိရင်ဒီကောင်တွေကိုဘာနဲ့ထိုးမလဲမသိဘူးဒီကောင်ကြောက်သွားပြီဒါကြောင့်မလို့ဒီကောင်တွေကတရုတ်ကျွန်တရုတ်ခွေကလားကျွန်ကလားခွေတွေဖြစ်နေတာဘင်္ဂလီဒီပေးသာကန္တာကိုစနဲ့ဘာသိခါမှမရှိတဲ့ကောင်သားမျိုးတွေဘလောက်ထိဝင်နေပေါ့ကောင်လို့အဲ့ဒါလေးကျွန်တော်ပြောပြတာ PDF တွေကစစ်ကျွန်စစ်ခွေဖြစ်နေချန်စီကိုစောင့်နေဒီကောင်တွေတေချွတ်နဲ့တေကုံတော့မှာမြန်မာနိုင်ငံထဲမှာဟီရိုရှိမားလိုမျိုးပုံချပလိုက်ပါပဲဟိုနျူကလ িয়ার တပ်ထုကြွားတွေပဲဖြစ်ဖြစ်ပဲဖြစ်ဖြစ်အဲ့ဒီမြေကြီးကတန်ဖိုးရှိနေတော့မှာဂျာကြီးဖြစ်သွားပြီတင်မင်းတို့မရှိလေဟိုကောင်တွေက AC ပဲတရုတ်ကလည်း AC ပဲတိုင်းသာလန်တက်ကနေတေချွတ်နဲ့တေကုံလည်း AC ပဲကိုယ့်လူပိုးချင်းပြန်တက်ပေးနေတဲ့ကောင်တွေအဲ့ဒါပဲကျွန်တော်ပြောနေတာတကယ်ဘာမှမဟုတ်ပြခုနော်ကင်းစိန်အောင်ဆိုလာခုပြောနေတော့ဒီကောင်တွေကယောက်ျားဖြစ်ပြီးတော့အတင်းတုတ်တာကိုယ်နဲ့အချင်းချင်းနေခဲ့ဘူးတဲ့လူမိုက်တယောက်ပြအဖော်ပေါင်းမပါဘူးခုတည်သွားတယ်ဆိုတာသူတို့ပြောတာကျွန်တော်မသိနော်ကျွန်တော်ဒီစင်းမကြည့်အောင်တည်သွားတဲ့လူတယောက်ကိုငကိုတဲကသူတို့မှအဖော်ပေါင်းရှိနေတာတားသိကြပါလားနော်ငါတို့ကမိုက်ရင်နာမိုက်မယ်ကွာသူများသားသမီးမစော်ကောသူများသားပြို့သမီးပြို့အကြိုက်လို့ယူယူလိုက်မယ်နော်မကြီးခွဲပြီးယူယူမယ်တယောက်ပေါ့နောက်တစ်ထပ်ယူမှာနှစ်ယောက်ပေါ့ဒီလိုပုံစံမျိုးနဲ့ခြေတော်တင်တာလောက်ကိုငါတို့မလုပ်တော့ဘူးဒီလိုပုံစံမျိုးနဲ့တားသိခဲ့တယ်ဆိုတာမရှိဘူးတယောက်ထဲနေတဲ့လူကိုဒီလိုငကြောက်တွေကတေတော့မှသူများကိုမြောက်ပင့်ပြီးတော့လောက်တာဒါရှက်စရာကောင်းတယ်ဗျာကျွန်တော်တို့ဆိုရင်အခုချိန်လည်းပြောတယ်ဒေါ်အောင်စန်းသူကြီးတစ္ဆာဖောက်တယ်တိုက်ခိုင်းမှာရှိနေတဲ့လူတွေကိုတရင်နဲ့ချက်လက်ခိုးပေးပြီးတော့အမေရိကန်နိုင်ငံထဲထိဥွှေမောင်တို့ကိုထည့်ပေးလိုက်တယ်အဲ့မှာဝေဝေနုတို့ဥွှေမောင်တို့အများနဲ့ဘင်္ဂလားဒေ့ရ်ကိုလှုပ်ရှားနေအဲ့ဒီလှုပ်ရှားတဲ့ငွေကြေးကိုဒုရဒဇန်ကိုဒုရဒဇာကိုသူရောက်ဖို့အတွက်မြန်မာကြီးပြန်တက်ပြရတာအင်ဂျီခွက်ခေါက်တယ်အခုတော့မိမိဝင်းဘတ်တို့ဘာတို့ပောက်ခဲ့ရရှောက်လို့2022ခုနှစ်အစမှလှုပ်တယ်ငွေရောက်ဖို့တော့လှုပ်နေပြီမင်းတို့ထပ်ပြီးလှုပ်ကြထပ်ပြီးတေးပေးကြနော်ကျွန်တော်စီဒီအန်တွေကိုကျွန်တော်ပြောနေတယ်စီဒီအန်ပေါင်း၄သိန်းကျော်သူရဲ့နောက်ပါမိသားစုပေါင်းတန်းချီရှိနေတဲ့လူတွေအင်ဂျီစီမှာတောင်းတကြပါနော်အင်ဂျီစီမှာကျွန်တော်တို့တောင်းထားဆောင်ကြပါလေအင်ဂျီကြီးနော်ဟိုတိုက်တန်းအောင်နပိုလီယန်နယ်သားများစီမှာကျွန်တော်တို့အမှုတွေဖမ်းဆင်ကြပါအမှုတော်တွေခံရွက်ချင်ပါတယ်တွားပြီးတော့အဲ့မှာနိုင်ငံလေးတစ်ခုလုပ်လိမင်းတို့မိုးလက်နဲ့တည်းမိုးလို့ကြွားမယ်လို့ဂျင်နာရွှေမိုးညွေမိုးကြွားမယ်လို့လုပ်လိုက်ပါเนาะအဲ့ဒါလေးတော့ပြောပြခြင်းနေအားလုံးပဲအေးချမ်းပြောချင်ကြပါလေကျွန်တော်ညီမတို့အေးချမ်းပြောချင်ပါလေကျေးဇူးတင်ပါတယ်အခုဟုတ်ဟုတ်တယ်လေအဲ့ဒါဘာလဲအင်းစိန်အောင်ဆိုဆိုတာကျွန်တော်ထွက်လာတဲ့အကိုမကြိုက်တာစပင်ညက်တာစာအုပ်ရေးတဲ့ဟုတ်လားသူလူသေးသွားတဲ့လူကိုဗျာအခုမှထွက်ပြီးတော့မှသူများမေးမြန်းတဲ့အချိန်မှာအပြစ်ပြောရတယ်အရင်တော့ခိုးဆိုးလူလိုက်လာတော့ဒီကောင်နေပဲသိရမလားဘာလူမိုက်လဲဘယ်လူမိုက်ဆိုပါကျွန်တော်မြန်မာပြည်တပြည်လုံးလူမိုက်ကျွန်တော်မြန်မာပြည်မှာအဲ့လိုမျိုးဟိုစောက်ကျင့်ရှိတာဟောမကောင်းတာနော်ပလေကတ်တွေဝေ့တယ်ပစိုးတွေဝေ့ပြီးတော့တစ်တော့မှသွားကြည့်လိုက်အဲ့ဒါလေးခေါ်ဖို့မီးတောက်ဖို့တို့မှစကလုံးတွေရှာနေရဖြစ်နေတာအဲ့ဒါလူမိုက်လားအဲ့လူမိုက်တွေကမသိဘူးလားဟမ်ဟုတ်လားဘာမသိတဲ့လူဘယ်လိုရှိလဲခွန်လေးတဲ့ဟိုလူကောင်ထည့်ပြီးတော့စီးပြီးတော့မှရေတွင်းနဲ့ပြစ်ချလိုက်တေးတယ်တေးပြီးတဲ့ဥစ္စာဆိုလို့ရှိရင်မြန်မာပြည်မှာဒီလိုလူတွေရတယ်တမျိုးဗျတိုင်းပြည်ကမငိမ့်ချမ်းပါဘူးဆိုလူမိုက်တယ်ဆိုရင်မင်းတို့အခုတိုင်းပြည်ကိုစစ်ဖြစ်နေတယ်ဟမ်မင်းတို့ကတော့လှုပ်ရှားနေတဲ့ဂျင်ဝိုင်းကြက်ဝိုင်းဖဲဝိုင်းနဲ့မြန်မာပြည်မှာအဲ့အရာတွေဆိုင်နေနော်နော်တက်မတော်ရတယ်မနိုင်စရာအကြောင်းမရှိဘူးပြည်ထဲရတယ်မနိုင်စရာအကြောင်းမရှိဘူးမင်းတို့စောက်ဆန်ယူရင်တော့မနိုင်ဘူးပေါ့ကွာမင်းတို့စောက်ဆန်ယူရင်တော့အဲ့ဒီကောင်တွေကလှုပ်နေမှာပဲနော်လူမိုက်တွေကအကြည်လေးတွေဟိုဟာနေမင်းညုံနေတကားလေးတွေဟိုအစိုးမြကြီးတွေနေဝင်းတွေကလာမပြောနဲ့မျိုးအောင်နေပါလိနော်အကုန်လုံးသိတယ်မသိစရာစောကြောင်းဘာမှမရှိဘူးဘာသမိုင်းဖက်ပြီးပြောတာမဟုတ်အပြင်မှာဘောင်းခဲ့ဘူးလားနော်ငါလဲခြေကောင်မှာလူမိုက်လောက်တာရှင်းလားလူမိုက်ဆိုတာဘာလူမိုက်ဟာအဓိပ္ပာယ်ကိုမရှိဘူးကိုလဲလောက်ခဲ့ဘူးလေတကယ်တမ်းကျဘာသိမ့်ပြန်မအောင်မရှိတာဘာမှမဟုတ်ပဲနဲ့ကိုစောက်ဆန်ရဖို့အတွက်ကိုရဲ့အတ္တသမားပဲရှောက်ကြည့်ပြီးရှောက်လုံးတယ်ဘာလူမိုက်မှမဟုတ်ပြန်ချသိချင်းသိမသိချင်းနေအဲ့မေလို့လူမိုက်တွေအကုန်လုံးပျောက်ပြယ်သွားမှရအခုတော့ကျွန်တော်ထားပါဒါကတော့ကျွန်တော်ပြောရင်းနေပါတော့ဒီဟုတ်တယ်အဲ့အင်းစိန်အောင်ဆိုးဆိုတာထွက်လာတယ်ဒေါ်စုလက်ထက်မှာထွက်လာပြီးတော့မှသဗင်ညတို့ဘာလို့လဲဖာချင်းဖာချန်နဲ့ဒီကောင်အင်တာဗျူးနေတာကျွန်တော်တွေ့တယ်နော်ကျွန်တော်ဒီတက်တော်တွေကျွန်တော်မှအကုန်လုံးကျွန်တော်သွားသွားကြည့်တယ်နော်အတိတ်ပဲမရှိဘူးအခုကျွန်တော်ပြောရင်းတာကတော့ဒါကတော့ဟိုပါပေါ့နော်ဟာပြောခိုင်းလို့ပြောတာပါတော့ခရားကနေပြီးတော့ဟောတဲ့မိုးနေမျိုးကနေဝင်ဖို့လုံနေတယ်တဲ့ PDF တွေအားတဲ့တတိဓာဖို့လို့တယ်တဲ့မက်ပုံတင်ကိုတဲ့ကြက်ကြက်မက်မက်စစ်ပေးဖို့ဒီညဒါလေးပြောပေးပါချစ်ကိုရေးတဲ့เนาะကရားကနေပြီးတော့မိုးနေမျိုးကနေဝင်ဖို့လုံနေတဲ့ PDF တွေရှိတယ်တဲ့တတိထားပါတဲ့ဘက်ပုံတွေကိုကြက်ကြက်မက်မက်စစ်ပါတဲ့เนาะကရားကနေမိုးနေကိုဝင်ပါเนาะဒါကလည်းပြောတယ်เนาะစစ်ပေးဖို့တဲ့ဒီညဒါလေးတွေပြောပေးပါချစ်ကိုရေးတဲ့เนาะအဲ့ဒါတော့ရွှေဘားလိုတတိရှိပါเนา
ရှိပါလို့ပတ်စံတောင်းလာတဲ့တောင်းတောင်းလာတဲ့တောင်းကျွန်တော်ပြောပြတာပတ်စံတောင်းလာကျွန်တော်အများကြီးအပြစ်မပြောဘူးကျွန်တော်ဆုံးနာပြောတာကမှတ်ပုံတင်ပါလာစစ်တာကိုမှတ်ပုံတင်မပါရင်ပတ်စံတသောင်းပေးပြီးတော့လွတ်ပေးတဲ့လူတွေကိုပြောတာနော်ကျွန်တော်ပြောတာရှင်းရှင်းလေးလိုက်ကိုသေးသေးချာချာနားတော့ကိုစလိုရာကိုဆွဲမသွားနဲ့ဒီကောင်တက်မလို့ထောက်ကန်တက်မလို့ဆောက်ပြပြောတယ်ဟာမှတ်ပုံတင်ကိုစစ်ပါမှတ်ပုံတင်မပါရင်ဖမ်းပါပတ်စံတသောင်းလည်းမယူပါနဲ့ကျွန်တော်ပြောတာအဲ့ဒါအေးဒါပေမဲ့မှတ်ပုံတင်လည်းပါတယ်ဘာလဲဖြစ်တယ်ဆိုကားသမားနဲ့ကိုယ့်ဘာကိုဟာလားစားဖို့တောက်ဖို့အင်းဖို့လေးပါညာတော့ဒါလူသားတိုင်းပဲလေစေတနာရှိပေးမှာပေါ့တထောင်ပေးတထောင်ယူနှစ်ထောင်ပေးနှစ်ထောင်ယူပေါ့ဟာလားအဲ့တော့မှတ်ပုံတင်စစ်တော့မှတ်ပုံတင်မပါရင်တထောင်ပေးရမယ်ဆိုပြီးစစ်မှာတော့ကွမ်းပြီပေါ့ကျွန်တော်ပြောတာအဲ့ဒါကိုပြောနေတာပြီးကျွန်တော်အသက်လူကြီးမုန်းပါတချိုးကောင်လေးပေါ့နော်မုန်းမင်းတို့မုန်းလဲငါစောက်ကြည့်မဆိုင်ဘူးမင်းတို့ထမင်းငါစားတာမဟုတ်ဘူးနော်အဲ့ဒါပေါ့နော်ကရားကနေပြီးတော့မားတဲ့မိုးနေမျိုးကိုကရားကနေမိုးနေမျိုးကနေဝင်ဖို့လုပ်နေတဲ့ PDF တွေတဲ့သတိထားပါတဲ့မှတ်ပုံတွေကိုကြက်ကြက်မက်မက်စစ်ပေးဖို့ဒီညဒါလေးပြောပေးပါတဲ့အဲ့ဒါအရေးကြီးတယ်နော်အရေးကြီးတယ်ကျွန်တော်ကစစ်တပ်ကိုဖောင်းထုတ်မှာမဟုတ်စစ်တပ်ခိတ်တယ်ပြောတာပေါ့စစ်သားတွေကဟိုတလောကပြောတယ်မလား3သိန်းတောင်းမ3သိန်းမတောင်းနဲ့3 30တောင်းမလိုက်တောင်းဟုတ်တယ်လေကိုတောင်းလို့ရတဲ့အချိန်ကျတောင်းတာတောင်းကျွန်တော်ရှင်းရှင်းလေးကျွန်တော်ပြောတယ်ကျွန်တော်ပြောနေတာကမှတ်ပုံတင်ကိုမပါတာကိုလွတ်ပေးပြီးတော့တသောင်းယူတာကိုပြောနေတာအဲ့ဒါကိုကျွန်တော်လာပြီးတော့မှလုံးမအပွင့်ရှိလားအခက်လားရှိလားမသိဘူးစောက်လားဖောင်းထုတ်နေတယ်ဘောပဲလို့ပြောလိုက်မယ်မိမမေပါကောင်းပဲဖြစ်ဖြစ်စောက်ကူမစားဘူးမနာမနာပြောတာအာတင်ပြညာကနဲ့တင်လဲစောက်ကူမစားဘူးတင်ကွာနော်ပြည်သူကာကွယ်ရေးတပ်ကတော့လေလှုပ်လို့ကတော့ပြန်ပြီးရထားမှာစစ်သားပါလို့လားလဲတသက်မမအပြစ်မရှိတဲ့ပြည်သူကိုပြဿနာရှာနေတယ်ကံကောင်းလို့လည်းဘယ်သူမှမထိခိုက်တာလေသူတို့ကပြည်သူတွေကိုရည်ရွယ်ချက်ရှိကြီးတဲ့ဒုက္ခလိုက်ပေးနေတာလေဒါတော့လည်းပိတ်နေသေးရင်လည်းခံကြဖို့တဲ့ဘာမှမတတ်နိုင်ဘူးတဲ့ကိုပေးတဲ့ပတ်စံကိုမိသားစုတွေကအတုပဖြစ်သွားမှာမသိရင်လည်းဆက်ခံကြဖို့တဲ့သူလည်းရေးတာပေါ့နော်တချို့ကလင်းဝင်ကြရင်လည်းတဲ့ကိုပါလုတ်ခဲ့တာကိုအမှန်တိုင်းဝန်ခံပြောရင်တော့တဲ့အပြစ်လျှော့တယ်တဲ့ဥပဒေမှာပြဋ္ဌာန်းပြီးသားပါတဲ့အမှားလုတ်ခဲ့ရင်တော့ဝန်မခံရရင်တော့နောက်ပေါ်လာတဲ့ပြဿနာအကုန်တိုင်ဝင်ယူရမယ်တဲ့လူဟာလူပဲတဲ့ဘယ်သူမှအမှားမကင်ဘူးဆိုတာသိရင်အမြန်ဆုံးလမ်းမှန်ပေါ်ကိုပြန်လျှောက်ပါလို့ပြောချင်ပါတယ်တဲ့မော်လမြိုင်မြောက်ဦးရီလမ်းကားတဲ့အစကားတဲ့တန်းကားတဲ့တော်လမ်းရှိတယ်တဲ့အဲ့ဒီလမ်းကားတဲ့သွားနေကြပြီတဲ့ဂိတ်ကြီးရတဲ့9,000နဲ့တသိန်းကျားမှာကောက်တယ်တဲ့ကျွန်တော်အထင်ရတော့တဲ့ငဇွဲတို့ကားတဲ့စပယ်ဂူမဟုတ်ဘူးတဲ့ဖောင်းဖောင်းဂူမှာဖြစ်ဖို့များတယ်တဲ့အရင်ကပြည်သူတွေကိုရှောင်ခိုင်းရင်အဲ့ဒီဂူနှစ်ဂူကိုပုံခိုင်းထားတယ်တဲ့ဖောင်းဖောင်းဂူကားတဲ့စပယ်ဂူတက်ပူကျဲတယ်တဲ့ဂူအဝမှာဖုံးကြီးကြောင်ရှိတယ်တဲ့ဂူထဲမှာဘုရားတစုပဲရှိတယ်တဲ့ဂူကကျဲလားမကျဲလားတော့မိုးချုပ်လို့ဝင်သွားရင်တဲ့မိုးလင်းမှဂူတစ်ဖက်ကိုရောက်တယ်တဲ့ဖုံးကြီးကြောင်တော့ရှိတယ်တဲ့သူတို့အတွက်ပိုအဆင်ပြေတာပေါ့တဲ့ဖောင်းဖောင်းဂူပွဲတော်နေ့တော်ရှိတယ်တဲ့ဖုံးကြီးကြောင်ပေးမှလည်းတဲ့ငါပြောပင်တွေအများကြီးရှိတယ်တဲ့ငါပြောပင်ကရိုးရိုးငါပြောမဟုတ်ဘူးတဲ့အဖီး300 400လောက်တီးတဲ့ငါပြောပင်မျိုးနှစ်ရက်စာလောက်ရှိမယ်တဲ့အသီးသီးရင်နဲ့ကျွန်တော်စိတ်နေတာဆိုရင်နဲ့လက်မလာမထိုးကျင်သူတွေကိုညှိနှိုင်းဆွေးနွေးမှာမဟုတ်ဘူးတဲ့အပြက်စော်ရမှာတဲ့ခွေးမိကောက်ကြည်တော့စွတီးတဲ့ကြည်တော့စွမှာဖြောင်းလာတဲ့တကယ်တရုတ်လောက်ရက်ကားနဲ့မေကွန်ထုတ်ကျင်စရာတော်တော်များတယ်တဲ့သူတို့ကတောင်းကျန်းသူတွေကိုကြတော့တဲ့ဝိုင်းမဖမ်းမေးပေးမယ်နဲ့တဲ့ငြင်းငြင်းယူထားတဲ့လက်နက်ကင်တွေကိုလည်းထုတ်ခိုင်းနေတယ်တဲ့မဟုတ်တာမှာတဲ့တော်တော်မဟုတ်ဘူးတဲ့ကိုအသုံးမကျလို့လူလိန်ခံထိတာကိုညံ့ကိုခံပေါ့ဗျာတဲ့ပြောတော့တဲ့နှစ်နိုင်ငံဆက်သွယ်ရေးလမ်းမကြီးဖွင့်မယ်ပါမယ်တဲ့အဲ့ဒီလမ်းကိစ္စကလည်းတဲ့သူတို့ဖောက်ပေးမယ်ပေါ့တဲ့ဘာညာပေါ့တဲ့ပြီးတော့သူတို့ကလမ်းကြီးယူမယ်ကိုတွေကမြို့ဝင်ကြီးရမယ်လမ်းပေါက်လို့ပေးရတဲ့မြေတွေကနည်းနည်းမှမဟုတ်တာတဲ့စိုက်ပျိုးရေးမြေယုံနေသွားမယ်ဖွင့်ပြိုးတာနောက်ကို့မြေကကုန်သွားပြီတဲ့အဲ့ဒီလက်နက်ကင်တွေကတဲ့ခဏသဖြင့်ရင်ဖွင့်လိုက်ပိတ်လိုက်ခဏပြင်းပြေးလိုက်ဖွင့်လိုက်ပေါ့နော်တိုးတက်ဖို့တော့မမြင်ဘူးတဲ့ဖမ်းခိုင်းတဲ့လူကိုဖမ်းပေးမယ်နင်တို့လည်းမြောက်သုံးကောင်နဲ့ PDF ပြန်ဖမ်းပေးလို့ပြောရမယ်တဲ့အိမ်ကြီးချင်းကောင်းမှန်ရင်ပေါ့တဲ့ဒါတော့သူရေးလိုက်တယ်ဖတ်ပြနော်ဒီနေ့နဲ့ပလဲမာတဲ့တကွက်ပြလိုက်ပြီတဲ့အန်နျူးချင်းယုံလေးဘာဖြစ်သွားလဲလို့ပြောပြလိုက်ပါတဲ့မင်းတို့ဒရုန်းငါတို့ဒရုန်းလို့တဲ့အကိုရေးတဲ့ထိမ့်မနေနဲ့တော့လေတိမ့်လိုက်တော့တဲ့ပြန်ပေးတဲ့နိုင်ငံကိုရောင်းစားဖို့ပဲကြံကြရအောင်မယ်တဲ့မသိဘူးတော့နားပြည်သူကပြောပြတာနော်ပြည်သူပဲနော်တစ်စဲမျိုးနဲ့တဲ့ဖလန်ဆိုင်မှာတဲ့ KIA PDF 9ယောက်လောက်စုဖွဲ့နေတယ်တဲ့နော်ဒီလိုက်မှာတခါလေးပြောတယ်နော်
好的，我们都有爸爸问这种来着，毛来面都把路这种公司对，但来问那边，今天爷爷来别嘞，我们多了，这种大包装店面我们店下头，哦，有啊，新苗块篱笆路光麻嘞，比你也谁敢去的嘞？这些苗呢，不能占用嘛，给人一，比你也俺也老舒服你的嘞。有啊，新苗篱笆路光麻，比你也谁不敢去的嘞？有啊，新苗他妈也光麻，离境也敢去的嘞。在一零三幺六，文静你挺舒服你的嘞。那啥个一家人嘛的喏，这么罗啊，张文喜的，这么罗有吃的，不呢，看的呢，路里来家人嘛的，喏，这种哪一个，这种胖嘟嘟老板上几没的呢？瑞幸路为了嘛，偏偏该路上上几没的呢？小朋友表的是干的，我对的上几皮条嘛，看伢路内皮条路扒路伢路，是的，你这呀，皮娃里扒里吧，不皮吧不喏，但啥个里，干啥啥里，不皮吧，好皮啦，喏。reaction 老老比较 reaction 老来的好，工作朋友啊，这么多扒皮的、伢皮的都老那种，没老板的，喏，小朋友来的给哪个，好个啥的呀？你送的，小朋友的这么多嘛，不老老牛做啥个，几皮多嘛，老板，拍卖中的签约吧，捧上来吧，拿盘子也没老，哎，你哪个没？你这样，你这样，单的大的哪个没？OK 啦，好比啦，哎，那边老嘛是老老出老嘛的。那是喏，是不？他家居然没不啥呢，不的，喏。有啊，些苗的嘛，他妈还挂雷军关系的嘞，对呢，谁要弄？关键你当输回来的嘞，比例的呀，给俺一人家可能谁嘞？比例俺雷啊，关键系列嘞，十七月嘛，十七月准的谁带破输回来的嘞？来嘛，我们熬那股破呢，熬嘞，这老嘛，铁路熬关系的。爬路来着，这种路啊，背来呢，你讲你啊，搂起嘛搂的，来不我来点点问，好了，搂起搂不搂起的，何况你来叫人别的嘛，别的，来不我没我老没闹出去，背路啊，这里嘛背路，这天背的爬嘛嘛好，喏，熬的了，喏，碰见不没背来的路，这天背爬的，喏，比都路路比都路路啊，就来三亚五路不他爬来的，啊，行哦，没得来，来不我没熬没。碰多少的好给别漏了，爸妈来对讲的嘛不，烧钱又来哪里？他咱们了叫那奥马不就嘛的你们比，啊别紧哦，叫那你的要不叫那比的，叫你来你比着嘛西的不比也叫那，叫那就叫那你这样就不都嘛嘛不，爬路嘞，不嘞我我那比了奥马的古堡喏。这种表情哪往那显得呢？我那披露，露啊，装他们那奥美的，啊装我那披内装那边，哦，这种那亚洲亚干系列都，我那拉开呢，我里头那也蛮干的，在那，我那披露，爸爸披的，伢披爸的，手披露，手印，我那披我装那边，啊妹妹，这种都我那披嘛，我不提露拉披来，装着了嘛，哎呀，妹妹露了，妹妹露钱哪来都没来嘛。啊，罗马，俺亚洲我那我也没亚洲没来表来嘛。嘿呀，俺做大个的亚洲啊，我那就他那么五路表来嘛。哦，楼顶没皮皮，地上没皮皮，谁家个都没皮皮。老早你谁家个都，俺这来的连那个我那这来那么五瓜了，没楼没家门没楼没有盘来都表来嘛。行了，行了，俺这行了，慢慢修。俺把空包啊，亚洲啊，我有带的上来的没来那屋。在那头来嘞，没来来乌，没里面嘛，那个都全盘骗你的，没有昨天背的，说没有俺俩盘的，没昨天看到没有俺路背没，昨天看到没有俺头上没路，俺路表一样嘛。哎，那咱们都打工的要呗，我进来乌了，咱老表了，骂你了，骂你了，看哪路违规了。好的，我那个没别的呗。还没啊，把公婆啊，不用看看，等于都当年来没来呢。这弄了压他的龙还没来哟。这弄后面边嘛，你那不落不完的，你的垃圾了，垃圾了。钱哪里都提溜溜的嘛，过桥西瓜下的也没有，爸妈没媳妇，苦婆婆的你给我忙的嘛的呀。再不落哪里都说不着，过你的后头，想不背你的，想露背你的。
啊，过夜嘞，碰壳嘞，你妈嘞，不对嘞？哦，碰来家宾，壳给来了，不对嘞？没对，就那拉住我搞嘛嘞，哎，你妈嘞，有路径的啦，哎呀，是嘞。